စစ်အာဏာသိမ်းမှု၃နှစ်ပြည့်ချိန်မှာမြန်မာပြည်အခြေအနေဟာပိုပြီးတင်းမာပြင်းထန်လာနေပါတယ်။စစ်ရေးအခြေအနေမှာလည်းစစ်တပ်ဘက်ကရှုံးပွဲတွေပိုများလာပြီးမြို့တွေနယ်မြေတွေကိုလက်လွတ်နေရပါတယ်။တိုင်းပြည်ရဲ့နေရာတော်တော်များများကိုစစ်တပ်ကထိန်းချုပ်နိုင်စွမ်းမရှိတော့ပါဘူး။နယ်စပ်ကုန်သွယ်ရေးတွေမှာလည်းပုံမှန်အခြေအနေပျောက်ဆုံးသွားပါပြီ။တိုင်းပြည်ရဲ့စီးပွားရေးလည်းထိုးကျနေပါပြီ။ဒါ့အပြင်စစ်ကောင်စီပြဋ္ဌာန်းလိုက်တဲ့စစ်မှုထမ်းဥပဒေကြောင့်လူငယ်တွေမိဘတွေစိတ်မသက်မသာဖြစ်ပြီးပြည်တွင်းအခြေအနေကပိုပြီးဆိုးဝါးလာနေပါပြီ။မြန်မာပြည်ရဲ့အိမ်နီးချင်းနိုင်ငံတွေဒေသရင်းနိုင်ငံတွေနဲ့နိုင်ငံကြီးတချို့ကမြန်မာစစ်တပ်ပြိုလဲသွားရင်တိုင်းပြည်ဟာဗျံပရာဖြစ်လာနိုင်တယ်လို့တွက်ချက်ကြပါတယ်။ဒီယူဆဟာမြန်မာနိုင်ငံမှာစစ်တပ် institution ကသာခိုင်မာတောင့်တင်းဆုံးအဖွဲ့အစည်းဖြစ်ပြီးတိုင်းပြည်ကြီးညီရေးအတွက်စစ်တပ်ကိုဗဟိုပြုစဉ်းစားရမယ်ဆိုတဲ့အချက်ကလာတာပါ။မြန်မာနိုင်ငံမှာစစ်တပ်အခြေအနေမကောင်းလို့တိုင်းပြည်မတည်ငြိမ်တဲ့အချိန်ကြာလာရင်ဒုက္ခတွေပြဿနာနိုင်ငံကျော်ခိုးဝင်ပြဿနာစီးပွားကူးတန်းကုန်သွယ်မှုယင်းနှိမ့်မြုပ်နှံမှုတွေခက်ခဲလာတာဒေသရင်းအတွက်အကျိုးရောက်မယ်လို့ယူဆပြီးစစ်တပ်နဲ့တော်လှန်ရေးအင်အားစုတွေကြားမှာထိန်းညှိဖို့ကြိုးစားလာကြပါတယ်။သူတို့ရဲ့မြန်မာအရေးနဲ့ပတ်သက်ပြီးစဉ်းစားရမှာတူညီတဲ့ချက်ကတော့မြန်မာနိုင်ငံကို2017နဲ့2020ကြားအခြေအနေကိုပြန်သွားရေးပဲဖြစ်ပါလေ။စစ်တပ်နဲ့ဒီမိုကရေစီအင်အားစုတွေကြားဆွေးနွေးညှိနှိုင်းပြီးအာဏာခွဲဝေယူခြင်းကသာတိုင်းပြည်ကိုတည်ငြိမ်စေလိမ့်မယ်လို့မှတ်ယူထားကြပါတယ်။တစ်ဖက်မှာလည်းအာဏာသိမ်းကာစအာဆီယံဘုံသဘောတူညီချက်၅ချက်နဲ့တရုတ်ကိုမမထန်ထန်တုံ့ပြန်ခဲ့တဲ့စစ်ကောင်စီဟာအခုချိန်မှာအာဆီယံကိုစပြီးရှော့ပေးလာသလိုတရုတ်ကိုလည်းမျက်နှာချိုသွေးလာလို့မြမအရေးဟာစီစံညှိနှိုင်းလို့ရနိုင်တယ်လို့ယူဆလာကြတာပါ။မြန်မာနိုင်ငံပြဿနာပြေလည်ဖို့အတွက်တရုတ်ပါဝင်အာဆီယံနိုင်ငံတချို့ကစစ်ကောင်စီခေါင်းဆောင်မင်းအောင်လှိုင်နဲ့တာဝန်ရှိသူတချို့ကိုဖယ်ရှားပြီးပြုပြင်ပြောင်းလဲရေးလှုပ်လို့တဲ့စစ်ဗိုလ်ချုပ်တချို့နဲ့အစားထိုးဖို့မင်းအောင်လှိုင်နဲ့ထိပ်ပိုင်းမှာရှိတဲ့သူ့ရဲ့အမာခံတွေကိုထွက်ပေါက်အနေနဲ့ပြည်ပနိုင်ငံမှာခိုလုံခွင့်ပေးဖို့ဒေါ်အောင်ဆန်းစုကြည်နဲ့ဦးဝင်းမြင့်တို့ကိုပြန်လွှတ်ပြီးပြုပြင်ပြောင်းလဲလိုလားတဲ့စစ်ဗိုလ်တွေနဲ့ပူးပေါင်းပြီးလွှတ်တော်ပြန်ခေါ်ဖို့စိတ်ကူးထားကြပါတယ်။သူတို့ရဲ့စိတ်ကူးဆန်မှာအရေးကြီးတဲ့အချက်တစ်ခုကစစ်ကောင်းဆောင်မင်းအောင်လှိုင်နဲ့သူ့အမာခံတွေကိုဘလို့ဖယ်ရှားမလဲဆိုတာပါပဲ။မင်းအောင်လှိုင်လို့အာဏာရှင်တယောက်အနေနဲ့နိုင်ငံရဲ့ချားမှာနိုင်ငံရေးခိုလုံခွင့်ရမယ်ဆိုတာနဲ့အာဏာကိုလွယ်လွယ်စွန့်လွတ်ဖို့မဖြစ်နိုင်ပါဘူး။အာဏာမရှိတော့တာနဲ့သူတို့ရဲ့အသက်ပါဝင်အရာအလုံးဆုံးရှုံးနိုင်တယ်ဆိုတာသိကြပြီးတာပါ။ဒါကြောင့်သူဘာသာအာဏာစွန့်လွတ်ဖို့ဆိုတာဖြစ်နိုင်ကြီးမရှိသလောက်ပါပဲ။အာဏာကိုဖယ်ရှားဖို့ဆိုရင်တိုင်းပြည်ချစ်ပါတယ်ဆိုတဲ့စစ်ဗိုလ်ချုပ်တွေလိုပါတယ်။စစ်တပ်မှာစန့်ကျင်ပုန်ကန်ရဲတဲ့ဗိုလ်ကြီးအောင်ကျော်မြင့်လိုအောက်ခြေအရာရှိတွေခုချိန်ကြီးရှိပေမဲ့လည်းစစ်ဗိုလ်ချုပ်တွေခုချိန်ထိမရှိခဲ့ပါဘူး။ဒါကြောင့်မင်းအောင်လှိုင်ကိုဖယ်ရှားပြီးစစ်တပ်ခေါင်းဆောင်ပိုင်းကိုသဘောထားပျော့ပြောင်းသူတွေနဲ့အစားထိုးဖို့ဆိုတာခက်ခဲပါလေ။ပြည်တွင်းနိုင်ငံရေးအင်အားစုတွေကဒီလိုစိတ်ကူးတယ်ဆိုရင်ကြောင်ကိုခြူဆွဲပေးမဲ့အကြံနဲ့တူနေပါလိမ့်မယ်။လက်ရှိမှာကြောင်ခြူဆွဲပေးမဲ့စိတ်ကူးဆန်ကိုအကောင့်ထဲဖော်လိုသူတွေကတော့ကြွက်တယ်မဟုတ်ကြပါဘူး။ကြောင်ရဲ့ဆရာအဆင့်ရှိတဲ့နဂါးတွေဖြစ်ပါတယ်။နိုင်ငံရေးစစ်ရေးစီးပွားရေးရအင်အားကောင်းပြီးတော့မြန်မာစစ်တပ်ကိုရောတိုက်ခံအင်အားစုကိုပါဖိအားပေးနိုင်တဲ့တရုတ်နဂါးရဲ့စိတ်ကူးပါ။ဒါဟာအပြောတတ်တတ်မဟုတ်ဘဲစိတ်ကူးကိုလက်တွေ့ကြကြအကောင့်ထဲပေါ်တတ်တဲ့လက်တွေ့ဝါဒီတွေဖြစ်တာမို့လို့စိတ်ဝင်စားဖို့ကောင်းပါလေ။ပြည်ပနိုင်ငံတွေရဲ့မြန်မာပြည်အမြန်တည်ငြိမ်ရေးအတွက်စစ်တပ်ခေါင်းပိုင်းကိုလဲပြီးစစ်ဆက်ဆွေးနွေးပြောင်းလဲကြံရွယ်ချက်ဟာမြေပြင်အခြေအနေတွေကခက်ခဲပါတယ်။ပထမအချက်ကဆရာနာသိမ့်ပြီးတဲ့နောက်လူထုကို UDP ဖမ်းဆီးထောင်ချအစုလိုက်အပြုံလိုက်တပ်ဖြတ်တနိုင်ငံလုံးမှာရှိတဲ့အယက်သားအိုးအိမ်တွေကိုမိရှို့ဖျက်ဆီးစတဲ့စစ်ရာဇဝတ်မှုမျိုးစုံကိုကျူးလွန်ထားလို့လူထုကတင်ပုံးချေခွင့်လွတ်ဖို့ခက်ခဲပါလိမ့်မယ်။ဒေါအောင်ဆန်းစုကြည်ကိုယ်တိုင်ဝင်ပြီးဖြောင်းဖြနားချပေးမယ်ဆိုရင်လည်းရမယ်ပုံမမြင်ပါဘူး။ပြီးတော့စစ်တပ်ကအကြမ်းဖက်ကျူးလွန်တယ်ဆိုပြီးသေဒဏ်နှစ်ရှည်ထောင်ဒဏ်ချမှတ်ထားသူတွေကိုလွှတ်ပေးဖို့ကလည်းခက်ခဲပါလိမ့်မယ်။ဒုတိယအနေနဲ့စစ်တပ်ကတလျှောက်လုံးဗဟိုကချုပ်ကင်ထားတဲ့ကပြည်တော်စနစ်နေရာမှာပြည်အောင်စုပုံစံသစ်တစ်ခုကိုကြောင်းလဲရပါလိမ့်မယ်။စစ်တပ်ကဒါကိုခွင့်ပြုနိုင်ပါမလား။တတိယအချက်ကတော့စစ်တပ်ရဲ့နိုင်ငံရေးတဲ့ပါဝင်နေမှုကိုလုံးဝအဆုံးသတ်ရေးပါပဲ။ဒါကိုလည်းစစ်တပ်အနေနဲ့သဘောတွေ့နိုင်မှာမဟုတ်ပါဘူး။စတုတ္ထအချက်အနေနဲ့စစ်တပ်ကလုံးဝအကြက်တဲဖြစ်မှသာအမျိုးသားညီညွတ်ရေးအစိုးရ NUG PDF တို့နဲ့ဆွေးနွေးတာကိုလက်ခံပါလိမ့်မယ်။ဒါကြောင့်မင်းအောင်လှိုင်လိုခေါင်းမှာဂိုင်းသားတွေကအကြက်တဲနဲ့လွန်ဆန်လို့မရတဲ့ဖိအားတွေကြောင့်သာစပွဲဝိုင်းဆွေးနွေးတာကိုလက်ခံသည့်တိုင်ဘာအဖြစ်မှထွက်မှာမဟုတ်ပါဘူး။2008ခြေခံဥပဒေကိုအကြောင်းပြပြီးအချိန်ဆွဲဦးမှာပါ။အဲ့ဒီအချက်တွေဟာမြန်မာနိုင်ငံရေးရဲ့ပကတိအခြေအနေတွေပါပဲ။မြန်မာရေးချင်းကဖြည့်ရှင်းလိုသူတွေမှာတွေ့ရတဲ့အဓိကပြဿနာတစ်ခုကမြန်မာနိုင်ငံပုံစံသစ်ပေါ်လာမှာကိုလက်ခံဖို့စိုးရွံ့နေတာပါ။တိုင်းရင်းသားတော်လှန်ရေးအင်အားစုတွေ၊နွေဦးတော်လှန်ရေးအင်အားစုတွေကအာဏာနေရာမှာအစားထိုးဝင်လာမှာကိုလက်တင်ခံဖို့မဝင်မရဲဖြစ်နေကြပါတယ်။စဉ်းစားဖို့လိုတာက2016မှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်အာဏာရတုန်းကအတွေ့အကြုံမရှိလို့တိုင်းပြည်ကိုအုပ်ချုပ်နိုင်မှာမဟုတ်ဘူးလို့ယူဆခဲ့ကြပါတယ်။ဒါပေမဲ့အထင်နဲ့အမြင်လွဲပြီးတော့တိုင်းပြည်ကိုအယက်သားဆိုရကကောင်းစွာအုပ်ချုပ်နိုင်ခဲ့ပါတယ်။အခုလဲနေမြေထိန်းချုပ်လာနိုင်နေတဲ့အင်အားစုအသစ်တွေကိုဘာကြောင့်မအုပ်ချုပ်နိုင်ဘူးလို့ထင်မြင်နေကြပါသလဲ။တကယ်လက်တွေ့မှာလဲတိုင်းသားအင်အားစုတွေ PDF တွေရဲ့လက်အောက်ကျသွားတဲ့နေမြေအများစုမှာဗျံပရာအခြေအနေမဖြစ်ဘဲတည်ငြိမ်အောင်ကောင်းကောင်းထိန်းချုပ်နိုင်တယ်ဆိုတာတွေ့ကြရမှာပါ။ဒါကြောင့်နိုင်ငံတကာအနေနဲ့လည်းမြန်မာပြည်မှာဗဟိုချုပ်ကိုင်တဲ့တပြည်တော်စနစ်အားပြော့သွားတာနိုင်ငံအင်အားစုအသစ်တွေပေါ်ထွက်လာတာပြည်အောင်စုပုံစံသစ်ပေါ်ထွက်လာတာတွေကိုမလွဲမသွေလက်ခံဖို့လိုနေပါပြီ။